မင်္ဂလာပါရှင်အင်တာနက်ချန်နယ်ရဲ့တပတ်အတွင်းထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာနေပညာသတင်းတွေကိုကောက်နှုတ်တက်ဆက်ပေးသွားမှာဖြစ်ပါတယ်။2020မှာ Facebook ရဲ့ Global Coin Cryptocurrency ကိုမိတ်ဆက်ဖွဲ့ရှိရဆိုတဲ့သတင်းဝန်ဆောင်မှု Flipbook တိုက်ခိုက်ခံရပြီးအချက်လက်တွေပေါက်ကြားထွက်ပေါ်လာတဲ့ဆိုတဲ့သတင်းလာမယ့်နှစ်2020မှာ Pokemon Sleep ကိုဖြန့်ချိမယ်ဆိုတဲ့သတင်းရုပ်ပုံရေးဆွဲဖန်တီးသူတွေအတွက် RTX Studio Laptop တွေကို Nvidia မိတ်ဆက်ဆိုတဲ့သတင်းအချက်ကဘာဝက်ဆိုက်ပေါ်တဲ့ဝန်ဆောင်မှုကိုမိတ်ဆက်ဆိုတဲ့သတင်းနဲ့ဤပညာတီထွင်ဖန်တီးပြသရတဲ့ Mate Atom ကျင်းပဆိုတဲ့သတင်းတွေကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမဆုံးတက်ဆက်ပေးသွားမယ့်နိုင်ငံကသတင်းတွေကတော့2020မှာ Facebook ရဲ့ Global Coin Cryptocurrency ကိုမိတ်ဆက်ဝယ်ရှိရဆိုတဲ့သတင်းကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်။ Facebook ဟာလာမယ့်နှစ်ပထမ3လပတ်မှာ Cryptocurrency ကိုမိတ်ဆက်မယ်လို့ BBC ကဖော်ပြခဲ့ပါတယ်။Facebook ဟာဒီနှစ်နှောင်းပိုင်းအတွက် cryptocurrency နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်ကိုထုတ်ဖော်မိတ်ဆက်ပြီးစတင်စမ်းတက်မယ်လို့သိရပါတယ်။အဲဒီ online ငွေကြေးကို global coin လို့သတင်းမှာရည်ညွှန်းထားပြီးတော့နိုင်ငံပေါင်း12နိုင်ငံကဖြန့်ချိသွားမယ်လို့သိရပါတယ်။သုံးဆွဲသူတွေအနေနဲ့ဘဏ်အကောင့်မလိုဘဲနဲ့လုံခြုံတဲ့ငွေပေးချေမှုတွေနဲ့ဈေးနှုန်းသက်သာစွာအသုံးပြုနိုင်မှာပဲဖြစ်ပါတယ်။ Facebook ရဲ့ cryptocurrency ဟာမပြန့်ချီခင်မှာနေ့စနစ်ပိုင်းနဲ့စီးကမ်းပိုင်းအခက်ခဲများစွာကြော်လွှားဖို့လိုအပ်နေပါသေးတယ်။ပြီးခဲ့တဲ့လက Facebook အမှုဆောင်အရာရှိချုပ် Mark Zuckerberg အနေနဲ့ Digital ငွေကြေးရဲ့စွန့်စားမှုနဲ့အခွင့်အလမ်းတွေကိုဆွေးနွေးဖို့ Bank of England ရဲ့အုပ်ချုပ်သူ Mark Carney နဲ့တွေ့ဆုံခဲ့ပါတယ်။ Facebook ဟာ Virtual Currency အပေါ်ရန်လိုတဲ့စိတ်ရှိနေတဲ့အိန္ဒိယဈေးကွက်ကိုဆက်လက်ကင်ထားဖို့အခက်တွေ့နိုင်ပါတယ်။Facebook ဟာ American Banner တိုက်အပြင် Western Union လိုမျိုးငွေကြေးလှည့်ပြောင်းရေးကုမ္ပဏီနဲ့လည်းပြောဆိုဆွေးနွေးနေကြပါတယ် Facebook က Cryptocurrency နဲ့ဆက်စပ်တဲ့လုပ်ငန်းပိုင်းနဲ့စီကံပိုင်းကိုဆွေးနွေးတာဖြစ်တယ်လို့လည်းသိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့သတင်းဝန်ဆောင်မှု Flipbook တိုက်ခိုက်ခံရပြီးအချက်အလက်တွေပေါက်ကြားထွက်ပေါ်ဆိုတဲ့သတင်းကိုတက်ဆက်ပေးသွားမှာဖြစ်ပါတယ် Hacker တွေက Flipbook ကိုတိုက်ခိုက်ခဲ့ပြီးသုံးဆွဲသူအမည်တွေအီးမေးလ်လိပ်စာတွေနဲ့ကာကွယ်ထားတဲ့ password တွေရယူသွားခဲ့ပါတယ်။အဲဒီကိစ္စကို Flipbook သုံးဆွဲသူတွေစီထံကုမ္ပဏီကအီးမေးလ်ပို့ပို့ထားပါတယ်။2018ခုနှစ်ဇွန်2ရက်နဲ့2019ခုနှစ်ဧပြီ22ရက်အတွင်း Flipbook အချက်လက်သိရှိမှုကနေပေါက်ကြားသွားတဲ့သတင်းအချက်လက်တွေကိုအခွင့်မရှိဘဲအသုံးပြုထားမှုကိုလည်းတွေ့ရှိထားပါတယ်။ Hacker တွေက database တွေကအချက်လက်တွေကိုကူးယူထားဖွယ်ရှိပြီးတော့အကောင့်အရေအတွက်ဘလောက်ထိခိုက်ခဲ့တယ်လဲဆိုတာတော့မပြောခဲ့ပါဘူး။ပေါက်ကြားထွက်ပေါ်ခဲ့တဲ့ database တွေထဲမှာ Flipbook သုံးဆွဲသူအမည်အရင်းတွေ email လိပ်စာတွေနဲ့ password တွေပါဝင်လာပါတယ်။ password တွေကိုတိုးဝှက်ပြီး hash တွေထည့်သွင်းထားတဲ့အတွက်အချက်လက်ရရှိသူတွေကအလွယ်တကူမကြည့်နိုင်ခဲ့ပါဘူး။ပေါက်ကြားခဲ့တဲ့အကောင့်တွေထဲမှာ Twitter ဒါမှမဟုတ် Facebook လိုမျိုးသက်ပါတီဝန်ဆောင်မှုတွေနဲ့ Flipbook ကိုချိတ်ဆက်ဖို့ Digital Token တွေလည်းပါဝင်လာပါတယ် Flipbook အနေနဲ့ Password တွေအားလုံးကို Reset လုပ်တာနဲ့ Digital Token တွေအားလုံးကိုအစားထိုးတာဒါမှမဟုတ်ဖျက်သိမ်းတာပြုလုပ်နေပါတယ်တကယ်လို့သုံးဆွဲသူက Flipbook ကို Facebook ဒါမှမဟုတ် Twitter နဲ့ချိတ်ဆက်ထားရဆိုရင်သုံးဆွဲသူအကောင့်တွေနဲ့ပြန်လည်ချိတ်ဆက်ဖို့လိုမှာပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လာမယ့်နှစ်2020မှာ Pokemon Sleep ကိုဖြန့်ချိမယ်ဆိုတဲ့သတင်းကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဂျပန်နိုင်ငံက Pokemon Company ဟာကစားသူရဲ့အိပ်စက်မှုကိုခြေရာခံပေးပြီးဂိမ်းကစားဖို့အတွက်အချက်လက်တွေကိုအသုံးချပေးမဲ့ Pokemon Sleep Mobile App တစ်မျိုးကိုဖန်တီးနေပြီးတော့အဲ့ဒီ App ကိုလာမယ့်နှစ်မှာဖြန့်ချိမယ်လို့လည်းသိရပါတယ် Pokemon Company ရဲ့အမှုဆောင်အကြီးအကဲဖြစ်သူ Sunikazu Ichihara ကတိုကျိုမှာပြုလုပ်ခဲ့တဲ့ပွဲမှာကျွန်တော်တို့တွေကအိပ်စက်မှုကိုဖျော်ဖြေရေးအဖြစ်အသွင်ပြောင်းလဲလိုပါတယ်လို့ပြောခဲ့ပါတယ်အဲ့ဒီပွဲမှာပဲတိုကျိုမြို့အခြေဆိုင် Nintendo Company က Pokemon Go Plus ထုတ်ခုံနေရာစက္ကန့်မဲ့အိပ်စက်ချင်းကိုခြေရခံပေးမဲ့ထုတ်ကုန်ကိုလုပ်ကင်နေပါတယ် Pokemon Go Plus ဟာစမတ်ဖုန်းထုတ်စရာမလိုဘဲနဲ့ Pokemon ကိုဖမ်းနိုင်ပါတယ် Pokemon game ကြောင့်ကစားသူက Pokemon ဖမ်းဖို့အတွက်ဧကန်းကနေလမ်းမပေါ်ထွက်လာခဲ့ကြရပါတယ် Pokemon Sleep ကတော့ကစားသူအိပ်စက်ချင်းနဲ့ဘယ်ချိန်မှနိုးထတဲ့လဲပေါ်မူတည်ပြီးတော့အမှတ်တွေကိုအသုံးပြုနိုင်မယ်လို့လည်းသိရပါတယ် Nintendo က Pokemon Go ပရိသတ်တွေကိုစွဲဆောင်ဖို့ကြိုးစားတဲ့အနေနဲ့Pokemon Let's Go game နှစ်မျိုးနဲ့ Switch game set တစ်မျိုးကိုလည်းထုတ်လုပ်သွားမှာပဲဖြစ်ပါတယ်။ Pokemon Let's Go game ကို Masla ကုန်မှာ copy 100တန်းကျော်ရောင်းချထားပါတယ်။2019ခုနှစ်နှောင်းပိုင်းမှာ game set အတွက် Pokemon game နှစ်မျိုးကိုဖြန့်ချိသွားမယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့
협봉 예세 둘이 있던 RDS Video Laptop 그리고 NVIDIA 메이스 수레진 곳에 섭비도 마음에 피바래. NVIDIA 협봉이 예세 판리 둘이 있던 소프트웨어 하프웨어 애트들이네 애도 랩톱 그리고 컴퓨터 타입에 맞다 떠게 바래. NVIDIA Studio 하 판리 무시의 소프트웨어 선상 예네 티양 무고 면진 비매. NVIDIA RDS GPU 그리고 있던 API SKD ਨੇ driver အစုအဝေးကြီးဖြစ်ပါတယ်။ Arri Studio driver တွေဟာ Krata Ready driver ကနေအမိပြောင်းထားတာဖြစ်ပြီးတော့ Adobe, Epic, Autodesk, Unity ਨੇ Blackmagic design တွေကအပြိုင်ဆန်းသတ်ခဲ့တာပဲဖြစ်ပါတယ်။ computer ထုတ်လုပ်တဲ့ company ခုနှစ်ခုဟာ 17 RDS Studio အမှတ်တံဆိပ် laptop တွေကို computers မှာမိတ်ဆက်သွားမှာပဲဖြစ်ပါတယ်။ အဲ့ဒီ company ခုနှစ်ခုမှာ Acer, Asus, Dell, Gigabyte, HP MSI နဲ့ Razer တို့လည်းပါဝင်လာပါတယ်။ အဲ့ဒီ laptop တွေထဲမှာ RDS 2080, 2070 နဲ့ 2060 GPU တွေအပြင် Quadro 5000, 4000 နဲ့ 3000 model တွေကိုလည်းရွေးချယ်ဝယ်ယူနိုင်ပါတယ်။ Core i7 CPU နဲ့ RDS 2080 Math 2 GPU တို့ပါဝင်တဲ့ RDS Studio laptop ကို Meya နဲ့ RepSign H Pro လိုမျိုး F တွေစမ်းသပ်လိုက်တဲ့အခါမှာ Core i9 နဲ့ AMD ရဲ့ Radeon Pro Vega 20 graphic ပါဝင်တဲ့ MacBook Pro ထက် 5x မြန်ဆန်တယ်လို့သိရပါတယ်။ RDS Studio laptop တွေကို $1,599 ကနေစတင်ရောင်းချသွားမှာဖြစ်ပြီးတော့ ဇွန်လမှာ ပထမဆုံး model တွေကိုဝယ်ယူနိုင်မယ်လို့သိရပါတယ်။ ဆက်လက်ပြီး ပြည်ရင်းက ထူးခြားတဲ့နည်းပညာသတင်းတွေကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ခုလိုမှာဆုံးတက်ဆက်ပေးသွားမယ့်သတင်းကတော့ အချစ်ကပါ web portal ဝန်ဆောင်မှုကိုမိတ်ဆက်ဆွေးနွေးတဲ့သတင်းကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ချစ်ခင်မြတ်တို့သူမိသားစုဝင်များချစ်ခင်သူမိတ်ဆွေများအားရှိအချစ်အမျိုးမျိုးရဲ့ချစ်ခြင်းမေတ္တာကိုဖော်ကျူးတဲ့အကြောင်းအရာတွေကို တနေရာထဲမှာစုံလင်စွာနဲ့ရယူအသုံးပြုနိုင်မယ်။အချစ်ကပါ web portal ဝန်ဆောင်မှုကို CSS company နဲ့ MPD ရုပ်ပူးပေါင်းပြီးမိတ်ဆက်လိုက်ပါတယ်။ အချစ်ကပါဝန်ဆောင်မှုမှာစောင်းပါးများအချစ်တခြင်းများဂိမ်းများအချစ်နဲ့ပတ်သက်တဲ့ဗဟေရီများဗေဒင်များဓာတ်ပုံများဗီဒီယိုများနဲ့ချစ်ခြင်းမေတ္တာနဲ့ပတ်သက်တဲ့အချစ်မှတ်စုများစတဲ့ကဏ္ဍရှင်မျိုးပါဝင်ပါတယ်။နောက်ဆုံးတစ်ပုဒ်အနေနဲ့နိဗိညာတီထွင်ဖန်တီးပြသရတဲ့ Made of Thorn ကျင်းပဆိုတဲ့သတင်းကိုတက်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နိဗိညာចောင်းသားចောင်းသူတွေအတွက်၎င်းတို့ကိုယ်တိုင်တီထွင်ဖန်တီးပြီးပြိုင်ဆိုင်မှုပြုလုပ်ရတဲ့ Made of Thorn 2090 ကို မေလ 30 ရက်နေ့ကနေ32 ရက်နေ့ထိကျင်းပခဲ့ပါတယ်။ဒီပွဲကိုတော့ University of Information Technology မှာကျင်းပပြုလုပ်ခြင်းဖြစ်ပြီးတော့၄ချိန်မြောက်ပြုလုပ်ခြင်းဖြစ်တယ်လို့လည်းသိရပါတယ်။နိဗိညာတီထွင်ပြိုင်ဆိုင်ရတဲ့ပွဲမှာចောင်းသားတွေအနေနဲ့၂ရက်တိတိအချိန်ပေးလှုပ်ဆောင်ကပြိုင်ဆိုင်ရခြင်းလည်းဖြစ်ပါတယ်။ Made of Thorn ကိုပြည်တွင်းကလူမှုအဖွဲ့အစည်းတွေမှာလိုအပ်နေတဲ့အကူအညီတွေကို နိဗိညာနဲ့ဖြည့်ရှင်းပေးနိုင်မှုအတွက်ရည်ရွယ်ကျင်းပခြင်းဖြစ်တယ်လို့လည်းသိရပါတယ်။ May of Thorn 2019 ပြိုင်ပွဲကိုကိုရီးယား Foundation ဖြစ်တဲ့ KLAB နဲ့ UID မှာပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အခုတက်ဆက်ပေးခဲ့တဲ့သတင်းတွေကတော့တပတ်အတွင်းထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာနိဗိညာသတင်းတွေပဲဖြစ်ပါတယ်။ကျွန်မကတော့ဝေးပြပါ။